တက်စ်တလေငယ်မင်းတင်းစုံဝင်ကြီးအနေတလင်းတဲ့ရီမေချူချူကောလာချက်ခရှိချူကိုဆမ်ဆုံအနေခွေဘရန်တန်ဒါဂျက်ချီဖြူချီရီမေချူချူတင်းစောကေချုံမီချီအင်ဘေချာနေအနေဒီချောဘဒီဒီဆိုဆိုလေးနေပဲခဲချင်းဘူချောဘခဲချင်းဘူချီချာကြီးရယ်အနေတင်းတဲ့ဒီကလာဆိုဆွဆိုဆွရန်တတ်ဒီချုံမီတဲလာလောခါရှိချီချင်းဆုံအနေချောဘဒီထုံမညတော့ကျွနေနန္ဒငွန်ဇွညင်းမီလာတူလ်ကေဝရှင်ရဲ့အငါရှိဆူလူရူချင်းနေအနေချောဘဒီထုံမကျူနန်းနေအနေဒီမုထွနေတတ်တန်တပတ်ညတော့ချောင်းငါပတ်လေယာချုံမီမောင်ရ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 ောင်ချင်းအနေချွကျွထုခါနေငါရန်ဇွဖဲရဲအနေညင်မာကာဂျူစာကျာကျွန်တော်ဂေလူချမ်းမာချွကျွချမ်းမာဒီနာလာချုံမီတဲလေရဲအနေဂျာရမချေဝင်းဒူကေယာကိနန်းရပ်ဂျိုကေကိနန်းအနေလာမလာချင်းခါဖားချေဝကေတန်တကိတုချုံစာဝရဲအနေမုတမုတနေကိတုချုရှိတရှိရှင်ဘရဲတင်းတဲ့ဒူကလာအနေချောဘတိဆူဆူတဲဘဲနချောဘတိငုံးတန်နေကေမောင်းပါလာရဖေဘေချစောလာအဖင်တော်ချင်းပေါ်ယုံရတာဖေဘေချစောကေချစောလာယူဝတန်ရကတာအနေကျငါကျချူချူကေချင်းချေဘေနံခွေကေကငါတာညောတာတာမရှိပါယုံရသောင်းမတိတိစကြီးညို့လို့တော့ရအနေသူနဲ့မြဘာချတင်တဲ့ကေဆိုဆိုတော့ချင်းနဲ့ရဝချင်းပေါ်ချကြီးရအနေဆိုဆိုရင်နာအုန်းနဲ့ထနေကေရီမေကေလာအုန်းနဲ့ထနေသေဘာသာနာချင်းချေတာအန်ချူချူရှင်သာသောင်းမလာရဆိုဆိုကေသေဘာသာနာချင်းနဲ့ချူကူချင်းချင်းကြီးတင်တဲ့ညို့ကလာအနံပါတ်ဆိုတတ်တဲ့ထလမ်တော်နေရာတင်တဲ့တီးစီချစ်ခါရှိရှိရှိခေါကပ်ကြရာတူကလည်းဒီခေါကပ်တဲ့လဲနေငယ်ချစ်ခါရှိရှိရှိသဝီကချူချူဖင်းချူပရူလာကပ်ကပ်လာဆမ်ဘာသူမသူတဲ့အနေကားတို့ယုံစီပါတဲ့ယင်းနဲ့ယုံစီပါယင်းနဲ့ဒီလမ်ဆန်းဆူဆူကကငါတီဆမ်နိုတီဆမ်ဘာမတဲ့ဝတာခွန်ရတာသူစုကဆမ်နိုတီညံလင်းတော်လေဂျူရာချင်းညမ်းနေသောနဲ့ဆမ်လွန်မာတန်ဂျူဝါချီတန်မာသူအနေညမွန်တော်ရန်ဂျွမ်ဝန်ဒူရှော်ရှော်ဝတ်စမ်မိုင်းပါအနေငါထောနဲ့မန်ဘူဆူယာတို့တန်အနေချေဘာဒိုတန်တာမြမလာယာတန်တာခါဆိုရဲအောင်ဆိုဆူလွန်မာရဲဆူဆူကြီးချစ်ဆော့ကနန်လာယာတီစီကြီးကျေရှေခေါ်ခဗီဒီယိုခဒီနာချစ်ငွေရှုငွေရှုငွေရှုဂျူဆမ်ကောလချစ်ချေလချွန်းချွေရှေယာတို့တန်အနေတင်တဲ့ချေပင်းရင်နအနေချေဘာတို့တန်တာထလမ်တော်လာရချစ်ချေလာကျွန်းကျွချေတင်တဲ့ချေပင်းရင်နအနေတင်တဲ့ငယ်ငောင်းကျွချစ်ဆော့လာနဘချင်ပူကြီးရဲထင်ကတော့တင်တဲ့ရင်တို့ကလည်းငောင်းကျွဘေဘေချစ်ဆော့နာတန်တဲ့တူတူတဲ့လောင်ဆမထွန်းလမ်ချေကွာတာချစ်ချေလာရပ်ကျွချေကွာတူတူချေတဲ့မာတော့အနေငောင်းကျွချစ်ချေလာကျွန်းကျွချေရတာအနေတင်တဲ့ခေါကပ်ဇာဝင်ရဲမာရဲတီထောင်းနေရချေဘာတို့ချွချစ်ချစ်လာချွချွရှင်တာလာကျွန်းကျွချေတဲ့ငုံနဲ့တန်နေကနွန်တချင်ပူကြီးရဲစံကြီးအနေတင်းတူကလာချေဘာတို့ထလမ်တော်လာရချစ်ချေလာမဆုံရတဲ့ပဲခဲချင်ပါတယ်ရှင်တို့ချုံဆုံခန်းစားဆူဆူပါလို့လာပင်ကပ်ကပ်လာခန်းစားချစ်ကြီးချွချွရှင်သားချစ်ကိုလို့ဒုကြတိရှာဝချီဒူနာခန်းစားခေါ်ရလာခပ်တူကြီးဂဲတော်လာကြချေဂဲတော်နဲ့ဒေဝချေအနေကမေချေအနေဂဲတော်နဲ့ဖင်ချင်းကြီးပါလို့လာဆက်ချေချင်ချွန်းချွန်းဆက်ချေကွာတိညတနာ ဒီကတူရောက်ဖို့ရဲခပ်တူခပ်တူကြည့်ရှိတော့နေပေးရဖို့ရဲမာတော့ခန်းစားကြည့်လာမကခန်းစားကြည့်ကြည့်ဆူဆူချွချွတဲ့လားချွချွချဲတို့ဆမ်တူကလာဆူဆူခေါင်းတို့စာခေါင်းတို့စာဝန်းတို့ခန်းစားတဲ့လက်တော်မှာကြပါချေချွချွတီကောလာချွချွရှင်တာတီကောလာချွချွရှင်တာကတွန်ပါရဲလမ်းပါရဲအနေချွရဲဒီလေယာကူပတ်တဲ့နေဆူဆူနေတော့ချောင်းငါပါဆာယာတာလဲငါပါဆာယာတာအနေချစ်တော့ကေ मिचिक ला टोल लाम वती मि जम जठा मंगबो ला टोल लाम या सोया दो ता अने मुत्व ने चि चि छोंग ने बसाय गे चे मंगबो जे ठे गयो रे तिन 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 नंबर जो छामा गे अने चुजु फिन जु थुलम छे गोया ता अने चिक चिला चुजु मजे गे अने गे मोलम द रवा छम बशु गे